မင်္ဂလာပါရှင်ရေဒီယိုသတင်းဓာတ်မြေသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်နိုဝင်ဘာလ8ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုသတင်း Time Season တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00နာရီမှပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျမမြေသစင်ပါ ရေဒီယိုသတင်း Time ရဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ပေါ့မျိုးနယ်မှာနှစ်ဖက်ပြစ်ခတ်မှုဖြစ်ပြီးနောက်ဒေသခံ10ဦးထပ်မံဖမ်းဆီးခံရတဲ့သတင်း ရခိုင်မှာစစ်ကောင်စီကစစ်ဆောင်စခန်းတာဝန်ခံတွေကိုလိုက်လံဖမ်းဆီးနေလို့စစ်ပေးရှောင်းတွင်အခက်ကြုံနေရတဲ့အကြောင်းပြည်တွင်း73စီစီနှုန်းပြန်လည်မြင့်တက်လာတဲ့သတင်းတွေအပါအဝင်သတင်းပေးပို့ချက်တွေမှာတော့2020အထွေထွေရွေးကောက်ပွဲနှစ်နှစ်ပြည့်အထူးသတင်းဆောင်ပါအစီအစဉ်ကိုတင်ဆက်ပေးပါမယ်ဒီသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါမွန်ပြည်နယ်ပေါင်မြို့နယ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားနှစ်ဖက်ပစ်ခတ်မှုဖြစ်ပြီးနောက်ဒေသခံ10ဦးထပ်မံဖမ်းဆီးခံထားရတယ်လို့စစ်ကောင်စီနဲ့နှိဆက်သူတွေကတလင် time ကိုပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာ28ရက်နေ့ကပေါင်မြို့နယ်အုံတပင်ကျေးရွာကော့ကန်အလဲရွာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပုံခုနေတဲ့နေရာတစ်ခုကိုစစ်ကောင်စီတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးနောက်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တာပါ။အထိပြက်ကတ်မှုပြီးနောက်ဒေသခံပြည်သူ10ဦးထပ်မံကိုစစ်ကောင်စီတပ်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ပတ်သက်ဆွနဲ့မှုရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့ဖမ်းဆီးထားတာဖြစ်ပါတယ်။ဖမ်းဆီးခံရသူတွေကိုစစ်ကောင်စီတပ်ကဘယ်နေရာမှာဖမ်းဆီးထိန်းသိမ်းထားသလဲဆိုတာမသိရသေးသလိုမိသားစုနဲ့လည်းအဆက်အသွယ်မရသေးပါဘူး။အထိနှစ်ဖက်ပြန်လည်ပြက်ကတ်မှုတွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရဲဘော်တအူးကြဆုံးခဲ့ပြီးတအူးအရှင်ဖမ်းမိသွားတာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဟာပေါင်မြို့နယ်မှာလုံခြုံရေးတင်းကျပ်ထားပြီးတောင်အရှိချမ်းရှိကျေးရွာအုပ်စုတွေမှာလည်းတပ်အင်အားအများပြားအသုံးပြုပြီးကင်မုံချထားတယ်လို့သိရပါတယ်။ရခိုင်ပြည်နယ်မှာစစ်ဆောင်စခန်းတာဝန်ခံတွေကိုစစ်ကောင်စီဘက်ကလိုက်လံဖမ်းဆီးတာတွေလှုပ်ဆောင်နေတာကြောင့်စစ်ဆောင်ပြည်သူတွေအနေနဲ့ရိတ်ခါနဲ့နေစရာအခက်အခဲတွေအကြီးကျယ်ရင်ဆိုင်နေရတယ်လို့ဒေသခံတွေကတလင် time ကိုပြောပါတယ်။စစ်ပေးဆောင်ဥယျာဉ်သိမ်းနဲ့ချီနေတဲ့ရခိုင်ပြည်နယ်ကစစ်ဆောင်စခန်းတွေကိုပြီးခဲ့တဲ့အောက်တိုဘာ31ရက်နေ့ကစပြီးဖျက်သိမ်းကြဖို့နဲ့စစ်ဆောင်ပြည်သူတွေနေရပြန်ဖို့စစ်ကောင်စီကအမိန့်ထုတ်ပြန်လိုက်တာပါ။စစ်ကောင်စီကအဲ့ဒီလိုအမိန့်ထုတ်ပြန်ပြီးနောက်စစ်ဆောင်စခန်းတာဝန်ခံတွေကိုလိုက်လံဖမ်းဆီးတာတွေစခန်းတွေမှာအင်အားအလုံးရင်နဲ့ဝင်ရောက်ရှာဖွေတာတွေလုပ်ဆောင်လာပါတယ်။စစ်ဆောင်စခန်းတာဝန်ခံတွေဟာစစ်ကောင်စီရဲ့ရန်ရှာခံရမှုကိုစိုးရိမ်လို့ဒေသခံတွေနဲ့စစ်ဆောင်တွေကိုယ်တိုင်ကအကူအညီတောင်းခံမှုမျိုးမလုပ်ရတော့ပဲ။သတင်းဌာနတွေရဲ့ဆက်သွယ်မေးမြန်းမှုတွေကိုလည်းမဖြေကြားရတော့ဘူးလို့ဆိုပါတယ်။လက်ရှိမှာစစ်ကောင်စီဟာမြောက်ဦးမြို့ပေါ်နဲ့တဲညုံကျေးရွာကစစ်ဆောင်စခန်းတာဝန်ခံတွေကိုအဓိကထားရှာဖွေနေပြီးသူတို့တွေဟာရခိုင်တပ်တော် AA နဲ့ဆက်ဆက်နေတယ်လို့စစ်တပ်ကယူဆလို့လိုက်လံဖမ်းဆီးနေတာဖြစ်တယ်လို့လည်းသူကပြောပါတယ်။စစ်ဆောင်ရေးကူညီပေးဖို့အတွက်ဒေသခံတွေကိုဆက်သွယ်ရမှာဖုန်းဆက်သွယ်ရဖို့ခက်ခဲနေတာပြင်ဖုန်းလိုင်းရပါကလည်းလျှက်စစ်မီအခက်ခဲကြောင့်ဖုန်းအသွင်းလို့မရတာစတဲ့အခက်ခဲတွေတွေ့ကြုံနေရတယ်လို့ဒေသခံတွေကဆိုကြပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကုန်ပိုင်းကစလို့တကြောပြန်တိုက်ပွဲတွေပြန်လည်စတင်လာတဲ့ရခိုင်ပြည်နယ်မှာနိုဝင်ဘာပထမပတ်အတွင်းစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ခုနှစ်ဦးသေဆုံးပြီး10ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။သေဆုံးသူတွေထဲမှာအသက်18နှစ်အရွယ်ကလေးငယ်တဦးနဲ့အသက်80ကျော်အရွယ်အဖိုးအိုတဦးတို့ပါဝင်နေခဲ့တယ်လို့ဒေသတွင်သတင်းတွေကဖော်ပြထားပေမယ့်စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူး။အခုရက်ပိုင်းတွင်ကမ္ဘာ့ရေနံစည်အနည်းငယ်မြင့်တက်လာမှုနဲ့အတူလူသလောက်ဝယ်ယူလို့မရသေးတဲ့အတွက်ပြည်တွင်း73စီစီနှုန်းပြန်လည်မြင့်တက်လာတယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကသတင်း time ကိုပြောပါတယ်။ဒီသတင်းအပြည့်စုံကိုတော့မြရရမုံကတင်ဆက်ပေးထားပါတယ်။ကမ္ဘာ့ရေနံစည်နှုန်းဟာပြီးခဲ့တဲ့နိုဝင်ဘာတရနေ့ကဒက်စီကောအမေရိကန်ဒေါ်လာ95ဝန်းကျင်လောက်သာပေါင်းစည်းရှိရာကနေနိုဝင်ဘာလ10ရက်နေ့မှာတော့
Dazigo Gozakon Dola di Zeno and Nenge Bianle Mintala Kerapi Bari, Kaba Yenan Zeno and Nenge Mintala Dre, Pirens at Donzi Zeno Ha Gozanga, Dazi Delidago, Jen Natang Shisegani, Jen Natang Doyati, Gozan Nit Delidago, Jet Tanguya Shisanga Jagani, Natang Dia Shise Jetti, Delidago, Jen Naya Lao Zeno Mintala Keraba. Satonsi Yangwe Long and Shendu Garo, Bidin Satonsi Rigo, Kabajin and Sino Bamu Divi, Yamcha Bini Bime, Sino Madini Naja, Aka Kerry Pinni de Lupiobari. ဒီရတူထောက်ရတဲ့အချိန်နဲ့သူပြီးလာရင်လူပြောမှာဆိုတော့လက်မမီဘူးလေသူကဟိုကျွန်တော်တို့ဖွဲ့စည်းထားပြီးတဲ့စီယာဖူးပြီးအောင်မရောက်ဘူးစီဝေးကလည်းချလို့ရှိရင်တော့ပါဘူးချလို့ရှိရင်ဒီညနေစီတော့မထောက်ရဘူးဟိုရှင်အမေကြီးနဲ့ရောက်မရတဲ့အလုပ်မျိုးလေအလုပ်မျိုးဆိုတော့ဘယ်လိုမှမရဘူးတခြားကြာရင်တော့ဘယ်တော့ချောက်မှာလက်ရှိမှာစတုံးစီစင်းတော်ဟာနေ့စဉ်နဲ့မြောက်ပြောင်းလဲမှုတွေဖြစ်
မှားယူတင်သွင်းနေတယ်လို့ပြောဆိုပေမဲ့ဈေးကွက်အတွင်းရုရှားနိုင်ငံက73စီရရှိခြင်းမရှိသေးဘူးလို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကဆိုကြပါတယ်။ဒါ့အပြင်စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကတော့73စီဈေးနှုန်းကြီးမြင့်မှုကြောင့်အခြေခံကုန်စည်ဈေးနှုန်းတွေကြီးမြင့်မှုကိုတက်တာဈေးပေါ်နိုင်ငံခြားငွေကြေးဈေးကွက်ကနေအမေရိကန်ဒေါ်လာတန်200ကျော်ထောက်ပံ့ပေးမယ်လို့ပြီးခဲ့တဲ့ဩဂုတ်လ31ရက်နေ့ကထုတ်ပြန်ထားပေမဲ့73စီဈေးနှုန်းတိတိတတ်တာကျဆင်းခြင်းမရှိပါဘူး။မြန်မာနိုင်ငံမှာတော့73စီဈေးနှုန်းဟာပြီးခဲ့တဲ့ NLD အစိုးရလက်ထက်တုန်းကတက်လီတာကိုကျပ်600ဝန်းကျင်သာရှိခဲ့ရမှာစစ်တပ်အာဏာသိမ်းပြီးနောက်တလီတာကိုကျပ်2400ကျော်ထိလေးဆနေပါဈေးနှုန်းမြင့်တက်လာသလိုဈေးနှုန်းမတည်ငြိမ်မှုတွေလည်းနေ့စဉ်နဲ့အမျှဖြစ်ပေါ်နေတာပါ။သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။ကမ္ဘာကပ်ရောဂါ COVID-19 ရဲ့စံခေါ်မှုတွေကြားကနေ NLD အစိုးရလက်ထက်ကပြုလုပ်ခဲ့တဲ့2020ပြည့်နှစ်အထွေထွေရွေးကောက်ပွဲဟာနိုဝင်ဘာ10ရက်နေ့မှာနှစ်နှစ်ပြည့်မြောက်သွားခဲ့ပြီဖြစ်ပါတယ်။ဒီရွေးကောက်ပွဲနှစ်နှစ်ပြည့်သတင်းဆောင်မှအပြည့်စုံကိုတော့ Vicky ကတင်ဆက်ပေးထားပါတယ်။ကမ္ဘာကပ်ရောဂါ COVID-19 ရဲ့စိန်ခေါ်မှုတွေကြားကနေ NLD အစိုးရလက်ထက်ကပြုလုပ်ခဲ့တဲ့2020ပြည့်နှစ်အထွေထွေရွေးကောက်ပွဲဟာနိုဝင်ဘာလ10ရက်နေ့မှာနှစ်နှစ်ပြည့်မြောက်သွားခဲ့ပြီဖြစ်ပါတယ်။2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့နိုင်ငံရေးပါတီပေါင်း62ပါတီရှိပြီးရွေးကောက်ပွဲအနိုင်ရ19ပါတီနဲ့တတိပုဂ္ဂလကိုယ်စားလှယ်တွေထဲကတိုင်းနယ်ပြည်နယ်2နေရာတိုင်းရင်းသားရေးရာဝန်ကြီး2နေရာအနိုင်ရရှိခဲ့ကြတာပါနိုင်ငံတော်ဝန်မဲဆန္ဒနယ်ပေါင်း1118နယ်မှာရွေးကောက်ပွဲကျင်းပခဲ့ပြီးအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီကမဲဆန္ဒနယ်920မှာအနိုင်ရရှိခဲ့ကအစိုးရဖွဲ့နိုင်တာထက်ကျော်လွန်တဲ့ထောက်ခံမှု80ရာခိုင်နှုန်းကျော်ရရှိခဲ့ပါတယ်စစ်တပ်ကြောတော့နောက်ခံပြုထားတဲ့ပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ကတော့မဲဆန္ဒနယ်82နေရာအနိုင်ရရှိခဲ့တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေတရားဝင်ထုတ်ပြန်ခဲ့တာပါစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတော့2020ရွေးကောက်ပွဲမှာဆန္ဒမဲလာပေးချိန်တုန်းကပြည်သူဆန္ဒနဲ့ထုတ်ဖော်ခဲ့တဲ့ရလဒ်ကိုငင်းပယ်လို့မရသလိုလက်ခံရမှာဖြစ်တယ်လို့ပြောဆိုခဲ့ပေမဲ့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာတော့နိုင်ငံတော်အာဏာကိုလက်နက်အားကိုနဲ့သိမ်းယူခဲ့ပါတယ်။နိုင်ငံရေးလှိလာသုံးသက်သူဦးတန်းစိုးနိုင်ကတော့အာဏာသိမ်းမှုဟာ NLD ပါတီအာဏာမရရေးနဲ့စစ်တပ်လွှမ်းမိုးတဲ့နိုင်ငံရေးကိုရေရှည်ထိန်းသိမ်းခြင်းနဲ့အတွက်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့သုံးသပ်တာပါ။ဗမာပြည်မှာကျွန်တော်တို့စစ်တပ်လွှမ်းမိုးတဲ့နိုင်ငံရေးကိုဆက်လက်ပြီးတော့ရေရှည်ထိန်းသိမ်းထားခြင်းနဲ့စစ်ဘုတ်ချုပ်တီတစုကနေပြီးတော့သူတို့ဒုတိယအကြိမ် NLD ကောင်ဒေါ်စန်းစုကြည်ကောင်ဆောင်တဲ့ NLD အာဏာရသွားမှာသူတို့အနေနဲ့ဆက်လက်ပြီးတိခန့်နိုင်စွာမရှိဘူး။အဲ့ဒါကြောင့်မို့သူတို့အနေနဲ့မလွဲမသွေအာဏာသိမ်းမှဖြစ်တော်မယ်ဆိုတဲ့အမြင်နဲ့အာဏာသိမ်းနေတာလို့ယူဆပါတယ်။ပြီးခဲ့တဲ့နှစ်အာဏာမသိမ်းခင်3ရက်လို့2021ခုနှစ်ဇန်နဝါရီလ28ရက်နေ့မှာတမတော်ထိပ်ပိုင်းအရာရှိကြီးတို့ကတတိယအကြိမ်လွှတ်တော်အစည်းအဝေးကိုမကျင်းပဘဲဆိုင်းငံ့ပေးဖို့ NLD အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံတောင်းဆိုခဲ့ကြပြီး NLD ဘက်ကမလိုက်ရောပဲပယ်ချခဲ့တာပါအထွေထွေရွေးကောက်ပွဲမှာ
မဲမတမာမှုရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့စစ်အုပ်စုကအာဏာသိမ်းယူထားပေမဲ့နိုင်ငံတကာနဲ့ရွေးကောက်ပွဲလေ့လာစောင့်ကြည့်သူတွေကတော့2020ရွေးကောက်ပွဲဟာအားနည်းချိုးယွင်းချက်တွေရှိပေမဲ့တရားမျှတတယ်လို့မှတ်ချက်ပြုခဲ့ကြတာပါလက်တန်းတွေမှင်ဆွန်ပြီးမဲထည့်ခဲ့ကြတဲ့မဲဆန္ဒရှင်ပြည်သူတွေကတော့ဆက်အာဏာသိမ်းမှုကိုလက်မခံတဲ့အတွက်အာဏာသိမ်းပြီးရပ်ပိုင်းအကြမ်းမှနိုင်ငံအနှံ့တောင်းချီလူလူတွေကနေဆန္ဒဖော်ထုတ်မှုတွေပြုခဲ့ကြပါတယ်ရွေးကောက်ပွဲရလဒ်ကိုအတိမတ်ပြုပေးဖို့နဲ့ရွေးကောက်ပွဲအနိုင်ရပါတီကိုအာဏာပြန်လွှဲအပ်ဖို့မဲဆန္ဒရှင်ပြည်သူတွေတညီတညွတ်ထဲဆန္ဒဖော်ထုတ်တောင်းဆိုခဲ့ကြပါတယ်စစ်အုပ်ချုပ်ရေးအောက်မှာတာဝန်မထမ်းဆောင်နိုင်တဲ့အတွက် CDM လှုပ်ရှားမှုမှာပါဝင်ခဲ့တဲ့ကျောင်းဆရာမတူကတော့လက်ရှိအခြေအနေကိုကြည့်ရင်Federal Democracy ပြည်တော်စုတိဆောက်ရေးကိုသာလက်ခံမယ်လို့ဆိုပါတယ်။အရင်အချိန်တုန်းကတော့ဒါမှ2020ရွေးကောက်ပွဲရလဒ်ကိုလက်ခံပြီးတော့ကြီးတူလူတို့အများစုလက်ခံရွေးချယ်ထားတယ်ပေါ့နော်အစိုးရကိုရွေးချယ်မယ်ဆိုတာမျိုးကိုလက်ခံခဲ့တယ်။ဒါပေမဲ့အခုဒီဆက်အနာရှင်ကဟိုအရင်စိုးရတယ်ပေါ့နော်ဒီနည်းအနာတကနည်းနည်းကလာရှိတော့မယ်စိုးရလာတဲ့ခါကျတော့ဒီမှာလမ်းကြောင်းကလည်းချင်းချင်းချင်းညင်းလာရကြီးတူလူတို့ကလည်းလူလားတောင်းတာ Federal Democracy ဆိုတော့လက်ရှိအချိန်မှာလက်ခံမနေစေ Federal Democracy သွားဖို့ပေါ့နော် Federal Democracy သွားဖို့ဆိုတဲ့လမ်းကြောင်းကိုဟိုလက်ခံတယ်ပေါ့နော်2020ရွေးကောက်ပွဲရလဒ်ကိုပြန်လက်ခံရင်စစ်အုပ်စုနဲ့ဆက်နွယ်တဲ့နိုင်ငံရေးနဲ့ကိုကြိုးစီးပွားရေးတွေရှိနေတဲ့အတွက်ဆက်အာဏာသိမ်းမှုတပံဖြစ်ပေါ်နိုင်တာကြောင့်ဆက်အာဏာရှင်စနစ်ကိုအမြင့်ဖြတ်ပြီး Federal Democracy ပြည်ထောင်စုတိဆောက်သွားရမှာဖြစ်တယ်လို့သူကပြောပါတယ်ဆက်အာဏာသိမ်းမှုကိုလက်မခံတဲ့အတွက်သက်ဆိုင်ရာကဏ္ဍအသီးသီးကနိုင်ငံဝန်ထမ်းတွေဟာအာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်ခဲ့ကြပါတယ်။စစ်အုပ်စုဟာငြိမ်းချမ်းစွာဆန္ဒပြနေကြတဲ့ပြည်သူတွေကိုအကြမ်းဖက်ဖြိုခွင်းမှုတွေကနေပြစ်ခတ်တပ်ဖြတ်တဲ့အထိလှုပ်ဆောင်လာခဲ့သလိုပါဝင်သူတွေကိုဖမ်းဆီးအကျဉ်းချတာတွေအပြင်စစ်ကြောရေးတွေမှာပြင်းထန်တဲ့နှိပ်စက်မှုတွေကိုလည်းကျူးလွန်ခဲ့တာဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့အော်တိုဘာလ9ရက်နေ့အထိစည်းရင်းတွေအရဆရာနာတိမ့်မှုကိုဆန့်ကျင်ခဲ့ကြတဲ့ຫນွေဦးတော်လန်ရေးမှာကြာဆုံးခဲ့ရသူ2420ဦးရှိခဲ့ပြီးဖြစ်ပါတယ်။ဒါအပြင်စစ်တပ်အာဏာသိမ်းချိန်ကနေ2022ခုနှစ်နိုဝင်ဘာလ9ရက်နေ့ထိဖမ်းဆီးချုပ်နှောင်ခြင်းခံရသူပေါင်း12890ဦးရှိပြီးအဲ့ဒီထဲက1632ဦးဟာထောင်ဒဏ်ချမှတ်ခြင်းခံရသူတွေပါ။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်အုပ်စုဟာအာဏာသိမ်းယူချိန်ကလေးကနိုင်ငံရဲ့ထိပ်ပိုင်းခေါင်းဆောင်တွေအပါအဝင် NLD ကိုယ်စားလှယ်တွေနဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တွေကိုဖမ်းဆီးထိန်းသိမ်းခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကဖွဲ့စည်းထားတဲ့လူ့အခွင့်အရေးချိုးဖောက်မှုမှတ်တမ်းတွေကောက်ယူရေးအဖွဲ့ NLD HRDT ရဲ့အော်တိုဘာလအထိစည်းရင်းတွေအရဖမ်းဆီးခံရသူလွှတ်တော်ကိုယ်စားလှယ်90ဦးအပါအဝင်ပါတီဝင်စုစုပေါင်း1169ဦးရှိတယ်လို့ဆိုပါတယ်။ဆရာနာသိမ်းပြီးလေးလာကြဆရာနာရှင်စနစ်ကိုလက်နက်ကင်ခုခံတော်လှန်ဖို့ပြည်သူတွေရွေးချယ်လာခဲ့ကြပြီးနိုင်ငံတော်ဝန်စစ်ကောင်စီကိုစန့်ကျင်တိုက်ခိုက်နေတဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေလည်းအရှိုးရှိုးပေါ်ပေါက်လာပါတယ်အလားတူစစ်အုပ်စုနဲ့အတိုက်အခံဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကိုယ်စားလှယ်တွေနဲ့တိုင်းရင်းသားခေါင်းဆောင်တချို့တို့လက်တွဲပြီးဖွဲ့စည်းလာခဲ့ကြတာပါလက်ရှိကာလမှာလည်းနိုင်ငံအနှံ့ဆရာနာရှင်စနစ်အမြင့်ပြတ်ချေမုံရီမှာလက်နက်ကင်ခုခံတော်လန်နဲ့စစ်ရေးပြိပခါတွေပြင်းထန်နေပြီးစစ်အုပ်စုဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအပါအဝင်ကချင်၊ကရင်နီ၊ရခိုင်၊ချင်းနဲ့ကရင်ဒေသရှိတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့တိုက်ပွဲတွေရင်ဆိုင်နေရတာပါ2020ရွေးကောက်ပွဲမှာရခိုင်အမျိုးသားပါတီကနေစစ်တွေမြို့နယ်အမျိုးသားလွတ်တော်ကိုယ်စားလှယ်ဖြစ်ဝင်ရောက်ရှင်ပြိုင်ပြီးအနိုင်ရရှိခဲ့သူဦးထွန်းအောင်ကျော်ကတော့တိုက်ပွဲတွေပြင်းထန်နေတဲ့အတွက်နိုင်ငံရေးနည်းနဲ့ဖြည့်ရှင်းလို့မရတဲ့အခြေအနေဖြစ်နေတယ်လို့ဆိုပါတယ်။ဘုကတော်တော်အဝင်နေသွားပြီလို့ပြောလို့ရတယ်။တဖက်နဲ့တဖက်နဲ့တိုက်ပွဲတွေတော်တော်ပြင်းပြင်းထန်ထန်ဖြစ်နေတယ်။အဲ့ဒီနိုင်ငံရေးနည်းနဲ့ဖြည့်ရှင်းလို့မရတဲ့အခြေအနေတွေဖြစ်သွားပြီ။ပြင်းပြင်းထန်ထန်နဲ့လက်နဲ့ကင်ပြီးတော့ဆက်ဆက်မဲ့တိုက်နေကြတဲ့အခြေအနေမှာဒီနိုင်ငံရေးနည်းအရာဒီမိုကရေစီစနစ်တစ်ခုကိုဒါအာဏာသိမ်းတဲ့စိတ်ကောင်တွေကိုပဲဖြစ်ဖြစ်ရန်ကန်မီတို့ဆန်းကျင်နေတဲ့ NGCRD H ကိုပဲဖြစ်ဖြစ်ကျွန်တော်တို့ကြားတဲ့ကလူတွေကပြောလို့ကျွန်တော်တို့ကလက်နဲ့လက်မရှိဘူးကျွန်တော်တို့ကဒါနိုင်ငံကြီးအရာပြောမယ်ဗဇက်ပဲရှိတယ်
အဲ့တော့ကျွန်တော်တို့ပြောလဲပြောခဲ့ပြီးကျူးလဲကျူးသွားခဲ့ပြီးဒီနေ့ဆိုရင်လည်းနှစ်တောင်ပြီးတော့မှအချိန်နီးပါဒါကျွန်တော်တို့ကတော့နိုင်ငံရေးနည်းအနေနဲ့ဖြည့်ရှင်းလို့ရနိုင်တဲ့အချိန်နီးလုံးဝမရှိဘူးလို့ပဲမြင်ပါတယ်ခင်ဗျလက်ရှိမှာလည်းပြည်သူလူထုရဲ့နိုင်ငံရေးရည်ချင်လိုလားတောင်းတမှုဟာအမြင့်ဆုံးရောက်ရှိနေပြီးဆက်အနာရှင်စနစ်ရဲ့ဆောက်ရုံမှုဟာလည်းတည်တာနေတဲ့အတွက် Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုဥတီတာဟာပိုတင့်တော်ရဲလို့ပြည်သူတွေကယုံကြည်ထားကြတာပါဆဲအုပ်စုကိုစန့်ကျင်တော်လှန်နေကြတဲ့အမျိုးသားညီညွတ်ရေးအစိုးရပါဝင်ပြည်သူကာကွယ်ရေးအင်အားစုတွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဟာစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ချိန်မုံပြီး Federal Democracy ပြည်ထောင်စုတည်ဆောက်ရေးလမ်းကြောင်းကိုဥတီနေကြတာဖြစ်ပါတယ်မွန်ပြည်ကာကွယ်ရေးတပ် MSDFS တောင်ပိုင်းရဲ့ပြောခွင့်ရနိုင်ငံကတော့အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့ဆဲအုပ်စုကိုအမြန်ဆုံးဖြုတ်ချပြီး2008ဖွဲ့စည်းပုံအခြေခံဥပဒေကိုမဖြစ်မနေဖျက်သိမ်းရမယ်လို့ဆိုပါတယ်။အနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့အတွက်ပထမအဦးဆုံးကျွန်တော်တို့စစ်ဆေးရကိုကျွန်တော်တို့အမြန်ဆုံးဒီဆဲအုပ်စုကိုအမြန်ဆုံးကျွန်တော်တို့ဖြုတ်ချရမယ်။ဒုတိယအချက်ကတော့2008ကိုမဖြစ်မနေဖျက်သိမ်းရမယ်။တချို့ကျွန်တော်တို့ဒီမိုကရေစီအားစုတွေအားဒီမို2008ကိုတို့ကဖက်သွဲထားကြင်ကြတာလေကျွန်တော်တို့မြင်ရတယ်ဗျ။မှန်တယ်ကဘလို့မှတွားလို့မရတဲ့ဒီ2008ဥပဒေကြီးကိုကျွန်တော်တို့မဖြစ်မနေဖြတ်သိမ်းဖို့လိုပါတယ်။အဲ့တော့ပြောကျင်တာကတော့ Federal ပြည်ထောင်စုဒါကျွန်တော်တို့အနည်းငယ်ဆုံးအစီပဲ။ဒီဟာဦးမှမရဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဘလို့မှအနာဂတ်မှာငြိမ်းချမ်းတဲ့ပြည်ထောင်စုတစ်ခုတည်ဆောက်နိုင်မှာမဟုတ်ဘူးလို့ကျွန်တော်ပြောကျင်ပါတယ်ခင်ဗျ။ဆဲအုပ်စုကတော့လာမယ့်2023ခုနှစ်မှာအချိုးကျကိုစားပြုစနစ် PR ကျင့်သုံးပြီးလွတ်လပ်ပြီးတရားမျှတတဲ့အထွေထွေရွေးကောက်ပွဲတရက်ကျင်းပကအနိုင်ရပါတီကိုအာဏာလွှဲအပ်ပေးမယ်လို့ပြောဆိုထားပါဗျ။2020ရွေးကောက်ပွဲမှာမဲပေးခဲ့တဲ့မဲဆန္ဒရှင်ပြည်သူတို့ကတော့စစ်ကောင်စီလုပ်မဲ့ရွေးကောက်ပွဲကိုလက်ခံမှာမဟုတ်သလိုမဲထည်မှာမဟုတ်ဘူးလို့ပြောပါဗျ။နိုင်ငံရေးနဲ့ရွေးကောက်ပွဲလေးလာဆောင်ကျင့်သူတွေကတော့ဆဲအုပ်စုအနေနဲ့တရားဝင်မှုရရှိဖို့နယ်မြေစိုးမိုးထိန်းချုပ်ထားနိုင်တဲ့မြို့ပြကျေးလက်တချို့နဲ့ရွေးကောက်ပွဲပြုလုပ်လာနိုင်တယ်လို့သုံးသပ်ကြတာလည်းရှိနေပါသေး။ဒါပေမဲ့ဆဲအုပ်စုလုပ်မဲ့ရွေးကောက်ပွဲဟာဆဲအာဏာရှင်စနစ်တပ်ဆိုးရှေရေးကိုသာဦးတည်နေတဲ့အတွက်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်မှာမဟုတ်ဘူးလို့ထောက်ပြကြပါသေး။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့လာမယ့်2023ခုနှစ်ဟာတော်လှန်ရေးကိုအဆုံးဖြတ်ပေးမယ့်နှစ်ဖြစ်သတ်မှတ်ထားပြီးဆဲအုပ်စုရဲ့ရွေးကောက်ပွဲကိုမပြတ်ပြတ်အောင်ခြေဖြတ်မယ်လို့ပြောဆိုထားပါတယ်။အနာသိစကောင်စီတဟာအခုနောက်ပိုင်းကာလတွေမှာဖြစ်ပွားတဲ့နှစ်ဖက်တိုက်ပွဲတွေအတွင်းလေကြောင်းတိုက်ခတ်မှုတွေပုံမှန်အသုံးပြုလာသလိုလေရင်နဲ့ကင်းထောက်တာပြင်တပ်အင်အားတိုးချဲ့မှုတွေကိုပါလှုပ်ဆောင်လာတာဖြစ်ပါတယ်။ဒါကြောင့်ပွင့်လင်းရသည်မှာစစ်ကောင်စီဘက်ကလေကြောင်းနဲ့တိုက်ခိုက်လာနိုင်တဲ့အခြေအနေတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအပါအဝင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့ပြင်ဆင်ထားတဲ့အရေးပေါ်အချက်တွေအပါအဝင်စစ်ကောင်စီရဲ့လေကြောင်းရန်ကိုတုတ်ပြန်မှုဘလို့တွေဆောင်ရွက်ထားတဲ့ဆိုတဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီလေကြောင်းရန်ကာကွယ်ရေးတပ်က CDN တက်ချက်ကြီးဇေယျကိုအာသစ်ကဆက်သွယ်မေးမြန်းထားပါတယ်အရင်ဆုံးစစ်ကောင်စီအနေနဲ့ပွင့်လင်းရသည်မှာလေကြောင်းတိုက်ခိုက်မှုတွေကိုအရှိန်မြှင့်လာနိုင်လားဘယ်လိုနေရာတွေကိုအဓိကထားတိုက်ခိုက်လာနိုင်လဲလေပွင့်လင်းရသည်လည်းရောက်လာပြီဆိုတော့သူတို့ကျင်းစီလောက်တော့မှာပေါ့နော်အခုဆိုတော့သူတို့လိုအပ်တဲ့အကြောင်းရင်းကတော့သူတို့မှာကအာသာချက်ကဒီလေကြောင်းကနေတိုက်ခိုက်တာလေကြောင်းကအာသာချက်သူတို့တို့ဖြစ်တာပေါ့နော်မြေပြင်မှာသူတို့တို့ကဟိုဥပမာစကိုင်းတိုင်းလိုနေရာတွေ့တော့သူတို့ဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းသွားကျင်တိုင်းသွားလို့မရတော့တော့ချောက်ပေါင်းဆက်ပြန်ဖြတ်တော့ခံဒီအတွက်သူတို့အာသာချက်ဖြစ်တဲ့ဒီကြောင်မတို့မဖြစ်မနေလုပ်လိမ့်မယ်။နောက်ဘယ်လိုနေရာတွေကိုလှုပ်လာနိုင်လဲ။ဆိုပါမှာဆိုရင်အခုစကိုင်းကိုသူတို့လှုပ်ချင်တဲ့ဖြစ်တဲ့အတွက်စကိုင်းကိုလက်နက်စီးစင်းနေတဲ့စကိုင်းကိုကုညီနေတဲ့ပြည်သူ KIA ကိုသူတို့တောက်လျှောက်ကျဲတယ်။နောက်သူတို့ရဲ့စစ်တပ်ရဲ့ဝါဒဖြစ်တဲ့ Telegram Channel တွေမှာအစား KBCO ကဖုန်းကျဲမယ်လို့ပြောလို့အသိဟိုပေါ်တော့လမ်းကြောင်းတွေပေးတယ်ပေါ့။ဟိုမကြောင်းလေးတွေပေးတယ်။ဒါတွေကမလုံးလာနိုင်လို့ပြောမြောက်သူတို့လုံးပါအဲသူတို့ကရန်သူတို့မြင်ပြည်သူတွေရတားတွေဘာမှမခွဲကြအောင်သူတို့ကအကုန်လုံးတော့အခုအဲ့အတွက်သူတို့ကကျွန်တော်တို့ KIA တို့ KNU တို့ဒီတောင်ပိုင်းမှာဆို KNU ကအဓိကဖြစ်နေဒီလိုဌာနသူတို့ရဲ့အဓိကအရေးကြီးတဲ့ဟိုဌာနချုပ်တွေလို့ယူဆရတဲ့အဓိကလူတွေရှိတယ်လို့နေရာတွေကိုကျင်းစီတဲ့သကောင်းလေးပုံကျဲလေးပုံကျဲဖို့ကြိုးစားလိုက်တယ်ဒါဘယ်လိုလဲဆိုတော့ကျွန်တော်တို့
စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုကိုအရှိန်မြှင့်တင်လာနိုင်တဲ့အတွက်ပြည်သူတွေကာကွယ်ရေးတပ်ဖွဲ့တွေနဲ့အေးအိုတွေကဘယ်လိုပြင်ဆင်မှုတွေကိုလုပ်ဆောင်ထားသင့်ပါသလဲ။အဲအဓိကတော့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အဓိကတော့ကာကွယ်ရေးတပ်ဖွဲ့တွေကတော့ခုနကပြောသလိုဘုံကျဲလို့ရှင်တုံးတောင်ဘုံတောင်ကိုခံနိုင်လောက်တိုက်ခိုက်မကြရင်တိုက်ခိုက်ကြရင်တော့တိုက်ခိုက်ကြလဲအချိန်မှာတော
ဒီလိုတွေအဖွဲ့တွေတောင်းပြီးတော့ကျွန်တော်တို့အထိုင်ချမှတ်နေရဖြစ်နိုင်တယ်ကျွန်တော်တို့ကဟိုကြွားရဲလို့ကျွန်တော်ကိုယ်ကိုယ်အဲ့ပီဒီအက်တွေဆိုရင်လည်းကျွန်တော်တို့ကဘာလို့မလဲဆိုတော့ဒီကိုယ်ဒီအထိုင်ချမှတ်နေရစခန်းချမှတ်နေရကရန်သူလေးเจ้าဟောင်းဝင်စီလို့ရှိရင်အလွယ်တကူဝင်စီလို့မလုပ်ဘဲနေရသူတွေပထဝီနေထားရပါတော့ရွေးချယ်ပြီးတော့ဟိုစခန်းချတင်တယ်ပြီးတော့ကျွန်တော်တို့စခန်းချပ
macam mana pun cara main. Nau lejau, sauji, sauji lejau tadi bila ni sauji main, lumi takut tahu macam mana. Ini urusan kita ni kalau teruwa kan, teruwa ni ada mana ni kan, kalau ni kan ada kan kari, kan mahu sauka. Nau biru ni ni ada jono dua, pinai jono dua. Ibu mata ibu ni mungkin ni sahaja lupa nak ada biru biru pinai ibu. Bungku jenis dua ko dua lah macam tu jono jenis. Bungku jenis dua lah jenis. Tapi kalau dua sama, aduh. Akhirnya lo jono dua umah aku kau kerja je seno, mungkin dah jadu bawa seno. Jadi dia ayam ni aku kerja je seno. Jono di bawah lomba simi kau lah, lo timi kau malu lo kau. Akhirnya lo dah lo sih lo sih. Kau ni ada tu lo lalu apa biru sana. Ayam itu bungje macam ni. Dia apa yang lo? Ayam tu jono dua macam mana ni? Cik lah ni, jadi buaya di kain ni bima muda tu, jadi posu lah, posu mana ni buaya bima buaya tu, jadi jadi tujuh ni ni apa, di pokok ni macam ni tujuh ham eh, nak buat apa cik lah ni, jadi jadi di tu di bawah di jadi jadi kain lana kain apa dia dia buat no, jadi perlu hai tahun ni lah so offline mas, buat no di offline mas warga di, ni lah ni jadi cik ni mana di lain apa ni ku tu aja ni ni aku tunggu dua minit ni tiada di kongkong ayam ni bawa cinta mereka kali. Asal ni lain meja ni, lain dia dua lecik macam mana? Ayam kau biar pun dia bawa cinta jame. Kalau ayam offline macam tu ni apa dia bawa pena, lain macam cinta jodoh jodoh. Di mana so nak kongkong baru lila taro jame ni. Tanjung ni jodoh biar cinta. Tiga jodoh lawa me, lawa pa, lawa me lim, bunga je biso jodoh kongkong sang pa. Nada dia kongkong suka. Jadi jodoh dua. Tapi orang ni ni mah wajar cina, yang mana meeting ni cina, mah tidak kau lo tip dia wajar ni sah. Ni ni mesti mula buat ni lo, kalau lo ada tu ni jono buat ni. Bukan muzium payu cina ni dah tukar muka jono, nak lama yang ikat. Okay, meeting ni wajar ni, tapi awak ni yang yang mana api ni macam, ay, bukan mana lo mesti benda ni kaji, ane ni lo payu cina jono, nak lama cina, dah jono. Jangan dah lana kain ni, jauh BTS ni, jauh EU ni mahu. EU ni le ada lain lah. Kau ni sangat ada ni pengajian ni. Nama jono nasi utik, tetap awak no. Lepas itu dia beri masa kongsi tahun ni ni lagi amu usah, asyik ni ni bau ni ni pihak ni ko pihak pihak awak. Tetapi aku lepas itu dia ni, adika tahun ni aku umah jawan dah dia tu aman jitu naik tu tu sih, aman jitu naik tu tu sih, tu tu kami tu bantu si macam ni kalau sih ni. ถ้าแม่อาเจนีบ้ามาเช่นนั้นอาศัยนั่นเสร็จนีบ้าแล้วเราต้องไปหาเลยหายโตโตไม่ยาวก็จะสิ่งนี้ในจุดนี้จะโตไม่ยาวก็จะโตไม่โตโตไม่ยาวแต่แม่ตัวพลูโตเลยตัวเราอุมาสุดแต่มาเรียนยีน่าพลูโตนะอุมาจะสี่สี่ใบหูตัวประกาศโตไม่เรียนมาจะสี่สี่ใบตัวผู้ช่วยนั่นตัวเราเรียนคนอาจารย์หาได้เรียนยังไม่จบแต่พี่เจ้าไอ้ตัวคนนั้นอาศัยนั่นเสร็จสักอาศัยไอ้หัวเนี่ยเราก็ตัวเราโตไม่ยาวว่าอามานีตอนนี้นายอะไรผู้ช่วยเราบ้างอ
လောက်ကမကောင်း6လလောက်ကောင်းအဲ့လိုသဘောမျိုးပေါ့အဲ့လိုမျိုးမကောင်းတဲ့ဟာတွေတော်တော်များများရှိပါတယ်နောက်ပြီးတော့ဒုတိယဒဏ်သာတီဥပမာကဲ
ကိုအေးပုံကျဲနေလို့ဆိုရင်လည်းဒီကောင်းလေးဆိုလို့ရှိရင်လည်းအစီ၃၀လောက်ရှိတာကြ၃၀ကျော်တယ်ဗျ၃၀ကျော်လောက်ရှိနေတယ်လားမရှိ၃၀ကျော်လောက်ရှိတယ်ဒါပေမဲ့အဲ့မှာ၃၀၀အဲ့ကောင်တွေကြတော့ဘာလဲတရုတ်နဲ့မြန်မာနဲ့တရုတ်ထုတ်ပေါ်ကြတရုတ်ထုတ်ကမြန်မာမှာလာထုတ်တယ်မြန်မာနဲ့မြန်မာရှိကအကြီးစားကပ္ပဒါထုတ်လုပ်နေဒီကပ္ပဒါထုတ်ပါလို့ပေါင်းမှုထုတ်တာတကယ်ဆိုအရ
ရုပ်ကိုအင်ဂျင်လုံးနဲ့ပြန်ပို့တဲ့ကောင်နဲ့ပို့အဆုံးပြတ်နေတာများပေါ့နော်အဆင်မပြေဘူးပေါ့အဲအဲ့လိုခုနဟို A5 to F7 လို့ဆိုရင်တော့တုံးကိုမရတော့ဘူးပြောပတ်တန်းနေတော့လုံနေတဲ့ဟာတွေပေါ့နော်အဓိကခုနတုံးနဲ့ရဝမ်းသားတွေအမိုင်းကြီးတော့နဲတော့အဓိကအဓိကခုလက်ရှိတို့အဲ့ဒါတွေတုံးတာပေါ့နော်အခုအဲနောက်တုံးနိုင်ကြီးချီတာတော့ခုအသေးထက်ရောက်လာတဲ့ SCU သာတိပေါ့နော်အကောင်ဝဲနောက်ပြီးတော့ GF စံတိပေါ့အဲ့ကောင်တွေအားသာချက်ကတော့သူတို့ကအချိန်ကြာမြင့်စွာပို့ပြီးတော့တွားလို့နိုင်တယ်အချိန်ကြီးဒီထဲမှာအချိန်ကြာမြင့်စွာပို့နေလို့ရတယ်ပြီးရင်သူတို့ကအဲ့လိုမျိုးနေနိုင်တဲ့အတွက်သူတို့ကခုနောက်ပိုင်းဘာတွေလောက်တာတွေ့ရတယ်ဆိုတော့ပို့မှာ GF စံတိကမကွေးရတက်တယ်မကွေးလို့ကျွန်တော်မကွေးရတက်ပြီဆိုကျွန်တော်တို့ထင်ရတာစကိုင်းတို့အဲစကိုင်းဘက်သွားမယ်ရခိုင်ဘက်သွားမလားရှမ်းပြည်ရှမ်းတောင်ပိုင်းသွားရှမ်းမြောက်ပိုင်းသွားမလားကချင်သွားမလားဒါမျိုးဒါပေမဲ့တခါကျရင်မထင်ပါပဲတောင်ပိုင်းဒီပြင်းပြင်းနဲ့ရှိဆင်းချတာလေကွာဒါခါကျတို့အတန်းကြောင်းနေလို့တို့ကဝေဝအောင်လို့ဒါပါလဲဆိုတော့ကျွန်တော်တို့လေကြောင်းသတင်း channel ရေးရလို့ channel တို့တွေလေကြောင်းသတင်းပေးတဲ့ဟာတွေအထီရောက်တယ်လို့တို့ယူတာတကယ်လည်းထီရောက်ပါတယ်ဒီကောင်လေးကကျွန်တော်တို့က15မိနစ်လောက်ဂျူရန်ကျွန်တော်တို့မှချောင်းချင်းရှားချင်းရတယ်အဲ့တော့တို့ကအဲ့ channel တွေကိုလဲကွက်လုပ်တယ်အဲ့ channel တွေကိုလှည့်ချင်တယ်နောက်ပြီးတော့ပြည်သူတွေအဲ့ channel တွေပေါ်ကိုယုံကြည်မှုပြကြအောင်အထင်အားပေါ်တော့အဲ့လိုမျိုးဖြစ်အောင်အလုပ်ချက်ပုံမှန်လို့လေးခုနောက်ပိုင်းတွေတို့လောက်တာတော့တို့တွေ့လာတယ်အဲ့လိုဖြစ်လာရင်ဒီကပေါ်သွားမယ်ပေါ်သွားလို့ရှိရင်တို့တကယ်ချအဲ့လိုပုံစံမျိုးနဲ့တို့ဖန်တီးထားအတွေ့ပါတယ်ဒီနောက်ပြီးတော့ဒီမှာလေတဲ့ဒီဒီနေမှာသုံးတဲ့ပုံစံများကဘုရားပြောတယ်အဲ့ဘုံကဥမာပေါင်150ပေါင်ကပေါင်ဘုံဒီသေးလို့ရှိရင်တို့ကပါသေးတယ်အနည်းဆုံးခိုင်30 40လောက်ကတော့ခိုင်30ခိုင်50ဝင်းကျင်ရတော့တို့ထိရောက်မှုရှိတယ်ပေါ့နော်ဒီအောင်အပတ်ရှိရပေါ့အဲနောက်ဒီပေါင်းတစ်ခေါင်ဘုံလို့ပါလို့ဆိုလို့ရှိရင်ခိုင်200ဝင်းကျင်လောက်ဒီကိုထိရောက်မှုရှိတယ်အဲခုနအမအိုက်ခိုင်းနေရကိုရောက်တဲ့ခိုင်းနေရဝင်ချင်ရခုနဖန်ကားသာကောင်းကောင်းထူထားမယ်ကျွန်တော်တို့ဒီခြာတာလောက်ထားမယ်ဆိုရင်ကျွန်တော်တတ်ပါတော့တော့မယ် EO တွေအပါဝင်ပြည်သူကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့လေချောင်းရံကိုပြန်လဲတက်ခိုက်ဖို့ဘာတွေလုပ်ဆောင်နိုင်မလဲအဓိကကခုနကျွန်တော်တို့ကပထဝီမြေနေထားရကျွန်တော်တို့လေချောင်းအလိုလိုစီးနင်းလို့မရတဲ့နေရာတွေမှာကျွန်တော်တို့တရားယူထားတဲ့ဒါ EO တွေဆိုတော့အဲ့လိုယူထားတဲ့အချင်းတွေတော့ဒါရည်ရည်လက်ကမှာတော့တို့ကအတွေ့အကြုံယူတာ PDF တွေအနေနဲ့ကကိုယ်ကစကိုင်းနိုင်ရအဓိကပေါ့နော်အဲ့လိုလုပ်တင်တယ်နောက်ပြီးတော့လက်နက်မှာကျွန်တော်တို့ကမန်ပတ်တို့ကဒီဒေချောင်းဖြစ်တဲ့ခက်တရားဝယ်ရတာကျွန်တော်တို့ခက်ခဲတယ်ညာခက်ခဲတယ်ရလာရင်တော့ကျွန်တော်တို့ကဒီကောင်းလေးပြစ်ချနိုင်ကိုတွန်းချင်မှုဆိုတာလို့တယ်ဥပမာယူကရိန်းဟာစစ်သားတွေပြစ်နေရပဲကြည်တာအဲ့လိုအဲ့ဒါအဲ့လိုဆိုတော့သူတို့ကအများအားတက်မလို့အများအားဆက်တက်မှာအဲ့လိုသိချင်ထားရလို့အဲ့လိုခက်ခဲကြီးတယ်သူတို့ပြစ်တဲ့အတုံးပိုင်းဖြစ်တာပေါ့အဲ့ကျွန်တော်တို့မှာဘတ်ဂျက်မရှိဘူးအလူခံရတဲ့ပတ်စံလေးနဲ့ပဲတိုက်ပွဲဝင်နေရတာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့လက်တွေ့ကြတဲ့အကောင့်တွေဝယ်မယ်စားဒီဆက်သက်သက်နဲ့ပေါ့နော်ဆက်သက်နဲ့ဆိုတာ5 ပြပူကြီးတယ်ကျွန်တော်လင်းပြသက်နဲ့ဆက်သက်နဲ့တရှိပါတယ်ဒီလိုဟာမျိုးတွေဝယ်သင့်တယ်နောက်ဒီလိုဟာမျိုးတွေကလည်းဝယ်ပြီးတော့ကျွန်တော်တို့ကဗာမုတ်တဲ့ဒီအပေါ်မှာဒီဖိုက်တာတွေပေါ့နော်ဖိုက်တာတွေကိုလိုက်ပြင်နေလို့ချင်းကြီးပုံမယ်ကျွန်တော်တို့နေရာကိုသိကျွန်တော်တို့အဲ့လိုကောင်ဘယ်လိုချိန်မှတော့ရဟရင်လို့ဟာမျိုးတွေ MSMD လို့ MSR ဒီကောင်မျိုးတွေဆိုတာထိထိမမိတစ်ခတ်တယ်ဥပမာအဲ့ကောင်တွေဆိုလို့ချင်း RPG ဆိုရင်တော့မှကျွန်တော်တို့တောင်းတောင်းတို့တွေနိုင်ဆင်းပြီးပြစ်တဲ့အချိန်ဒီပိုင်းမှာကျွန်တော်တောင်းကုန်းလို့ပြောတယ်နေရာကောင်းကောင်းသာဆိုကျွန်တော်တို့ RPG နဲ့တော့မကောင်းထူလို့ရအဲ့တော့ကျွန်တော်တို့ကဒီလိုမှာအနောက်ဆုံးတောင်မှသင်ပြဒနာဟုတ်ကြီးမြတ်အပိုင်ဖိုက်လို့သက်သက်နံတို့တွေရှိနေဆိုလို့ရှိရင်ဒီကောင်းနေနဲ့ကျွန်တော်တို့ကဒီအဲရဟရင်လေးဆိုလက်ရှက်ထုတ်ပေါ့တော့3ဘက်လောက်ကနေလက်ရှက်ထုတ်ပြစ်မယ်ဆိုတော့မခံနိုင်အဲ့ဆိုဥပမာပြစကိုင်းနိုင်ဝင်စီးတို့ဝင်စီးတဲ့ပုံစံကဒီအပေါ်မှာရဟရင်ဟို MI35 နဲ့စီးရအပေါ်မှာပြန်ပြီးတော့ကာပြစ်တယ်ပေါ့နော်အမဒီ MI30 3 3လောက်ကနဲ့စီး3 3လောက်ကလူချတယ်ကျွန်တော်အဲ့ချိန်မှာဆိုလို့ရင်ပြစ်လို့ရတာပေါ့တရားကောင်းကောင်းဆင်ထားလို့ရှိရင်ကျွန်တော်တို့ဟိုကြောက်လန့်ပြီးပြေးသွားနိုင်မယ်စာအဲကျွန်တော်တို့ဒီ MI30 တွေကိုဖြစ်ဖြစ်ဒီကောင်းလေးလူချတာအောင်ဆောင်တကယ်လို့လူချတာတကယ်လို့ MI35 ကိုကျွန်တော်တို့ RPG နဲ့6လန့်ပေါ့ Seven နဲ့6လန့်ပြီးပြစ်နိုင်မယ်ဆိုချက်ချင်းအဲ့လူချနေတဲ့ MI30 တွေပါပြစ်ချပါတယ်အကယ်၍အဲ့လိုမဟုတ်တော့မှသူတို့လူချပြီးအောင်ပေါ့လူချပြီးလူ
ดูช้าไปดีสุดออกมาดูท่าไปเนาะรถดีดีรู้เจ้าเล่นเนี่ยจะดีอะไรล้วนอะไรเจ้าเราแบบปุ๊บอันเนี่ยอะไรเจ้าเราตัวรู้ไหนไปรู้ยังไงไม่ได้สูบอยู่รู้ดีรู้ขันเนี่ยขันเจ็บปวดเนาะที่กระดูกเจียนรู้ขันดีกระหังเอาไปชาสันนี่จะจะสองสองวันอยู่ไอ้กู้เงินเนี่ยเงินเอาจงเงินอยู่เป็นโซล่าอะไรเจ้าเราตัวปุ๊บอยู่โจชิจะที่ยังมุ่งเนี่ยเนาะเจ้าเราว่าที่ได้ที่เขาเจ้าเล่นเนี่ยจะดีแล้วตัวรู้ไรเจียนไปอะไรมือตีแม่
Now, so in a Lijon Yanka, you never be party time and piece up to Chaluda Simile. Dika, I go on one of you, not the Chaka, the Tompati Channel, find her, and that find out your thumbs. The Ali one day, one of the Shindo and who don't know who I know. ကာတာကပဖလာတန်မက်ကပြောလိုက်ပါတယ်ဒီသတင်းပြေဆုံးကိုအာတစ်ကတင်ဆက်ပေးထားပါတယ်ကာတာမှာပြင်ဆင်နေတဲ့ကပဖလာပြန်ခွဲကိုကျင်းမဖို့နှစ်ပတ်မပြည့်မီအချိန်မှာကာတာကပဖလာပြန်ခွဲတသမန်သူဦးကလင်းတူဆက်ဆံခြင်းဟာစိတ်ပိုင်းဆိုင်ရာအထူးကိစ္စတယ်လို့ဂျာမန်ရုပ်သံဇက်တီအက်ဖ်ကိုပြောကြားခဲ့လို့ပွဲစုနေပါတယ်ထို့အမှန်ရိုက်ခုခဲ့တဲ့အင်တာဗျူးတစ်ခုမှာကာတာနိုင်ငံလူရင်
ဖြစ်တယ်လို့သူရဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်ကျွန်တော်ကစီးကြတဲ့မွတ်စလင်တယောက်မဟုတ်ပေမဲ့ဘာကြောင့်ဟာရန်ဖြစ်ရတာလဲဆိုရင်စိတ်ထဲမှာပျက်စီးနေတာကြောင့်ပါလို့မိကုံးပြီးတဲ့အခါမှာသူကပြောခဲ့ပါတယ်အဲ့ဒီနောက်လိုက်ပါလာတဲ့အတာဝန်ရှိသူကအင်တာဗျူးကိုချက်ချင်းရက်လိုက်ပြီးမှတ်ချက်ပေးဖို့ကာတာရှိ FIFA နဲ့ကမ္ဘာ့ဘလားစီစဉ်သူတွေထံဆက်သွယ်ခဲ့ရပွဲစီစဉ်သူတွေကကမ္ဘာ့ဘလားပြိုင်ပွဲအတွင်းနိုင်ငံတွင်းကိုလူတန်းကိုကြိုဆိုကြောင်းထပ်ခါတယ်လည်းပြောဆိုခဲ့ပါတယ်လိန်တူဆက်ဆံခြင်းဟာရှေးယိုးဆန်တဲ့မွတ်စလင်နိုင်ငံမှာတရားမဝင်ဖြစ်ပြီးအချို့သောဖလုံးသမားကစားသမားတွေဟာကာတာဥပဒေကခွဲခြားဆက်ဆံမှုရှိတယ်ဆိုတဲ့ဆိုရမှုတွေရှိနေပါတယ်ပွဲအတွက်ခရီးသွားပရိသတ်တွေထဲမှာအထူးသဖြင့် LGBT+ တဦးချင်းနဲ့အမျိုးသမီးတွေလူ့ခွင့်ရင်အဖွဲ့တွေကိုလည်းအဲ့ဒီဆိုရင်စိတ်တွေရှိနေတယ်လို့ပြောကြားခဲ့ပါတယ်ကာတာဟာကမ္ဘာ့ဘလားပြိုင်ပွဲကိုအင်ရှင်ပြင်းလက်ခံကျင်းပတဲ့ပထမဆုံးအရှေ့အလယ်ပိုင်းနိုင်ငံဖြစ်ပေမဲ့မကြသေးမီနှစ်များအတွင်းသူ့ရဲ့နိုင်ငံသားလူသမားတွေပေါ်ဆက်ဆံမှုနဲ့တင်းကျပ်တဲ့လူမှုရေးဥပဒေတွေကြောင့်ပြင်းထန်တဲ့ဖိအားတွေနဲ့ရင်ဆိုင်နေခဲ့ရတာဖြစ်ပါတယ်တခါအာဂစာသတင်းမှာတော့ကမ္ဘာတန်ဖိုးရှိဆုံးဘောလုံးကစားသမားအဖြစ်ဟာလန်တက်မှတ်ခံရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာပရီးမီးယားလိဂ်ကလပ်တင်မန်စီးတီးတင်းရဲ့တိုက်စင်မှုဟာလန်ဟာ PSG တိုက်စင်မှုပါပေကိုကျော်ဖြတ်ပြီးကမ္ဘာတန်ဖိုးရှိဆုံးဘောလုံးသမားအဖြစ်တက်မှတ်ခံလိုက်ရတာဖြစ်ပါတယ်ကမ္ဘာဘောလုံးအပြောင်းအရွှေ့နဲ့ကစားသမားတန်ဖိုးတွေကိုဖော်ပြနေတဲ့ Transfer Market ရဲ့ထုတ်ပြန်ချက်အရ
တိုက်စစ်မှုဟာလန်ဟာယူရို190နဲ့ကမ္ဘာတံပိုးရှိဆုံးဘောလုံးကစားသမားအဖြစ်သတ်မှတ်ခံလိုက်ရတာပါ။အသက်22နှစ်အရွယ်နော်ဝေးလက်ရေးစင်တိုက်စစ်မှုဟာလန်ဟာပြီးခဲ့တဲ့နွေရာသီပြောင်းရွှေ့ဈေးကွက်မှာဒေါ်မွန်တင်းကနေမန်စီးတီးတင်းထံကိုပြောင်းရွှေ့လာတာဖြစ်ပြီးအတင်းနဲ့အတူပြိုင်ပွဲစုံ16ပွဲမှာတွင်ကို22ဂိုးထိတွင်းယူထားတာပါ။ဟာလန်ရဲ့နောက်မှာတော့ BSG တိုက်စစ်မှုပါပီ၊ရဲမတ်ထွက်တိုက်စစ်မှုပင်နီစီယန်မန်စီးတီးကွင်းလယ်လူဖိုတန်ဒေါ်မွန်ကွင်းလယ်လူဗင်လင်ဟမ်ဘာစီလိုနာကွင်းလယ်လူပက်ထရီအာဆင်နယ်တောင်ပံကစားသမားဆာကာတို့အတီးတီးရပ်တည်နေတာဖြစ်ပါတယ်ကမ္ဘာတံပိုးအရှိဆုံးကစားသမားရောက်20စီးရဲ့နောက်ဆုံးနေရာမှာတော့အသက်30အရွယ်လီဗာပူးတိုက်စစ်ကစားသမားဆာလက်ကရပ်တည်နေတာဖြစ်ပါတယ်တယ်လွင်ထားမြဲနောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတယ်လွင်ထားမြဲသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှနားတော်တာဆင်နိုင်ပါတယ်တယ်လွင်ထားမြဲသတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တယ်လွင်ထားမြဲ website စာမျက်နှာနဲ့တယ်လွင်ထား application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရဒီယိုသတင်းသားမြေသတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။